Aung doi ro la men ji le ko yang wai ma thon le to maung me lo ne kaung kin ma chei rui kin lo sin to kaung ya ma ywa de mo sui yo tan ni o pyan ja yin dui thin yang ma me da ga da la le tan la a chi kaung no ya ya rui phan di du chin mit da rui ni de ga ma ti da tem yau khin ma mya ri kon ni bi ko chi ya du ha ma chi phu lo pyo de tan go chain chain na de cha yaung pe tin tan dui that ni di me ma chi de loka ma ko bo wa a dai be me hello mingla wa ma yi maung le anonymous ba ဟုတ်ကဲ့မာရီမောင်လေးဒီနေ့လေစိတ်နဲ့ကလေးတစ်ဖက်လာဝယ်ခြင်းလို့ဗျ။ဟုတ်ကဲ့အမမာမင်းဆောင်ရပြရမယ်နော်။အမန္တလေးမြို့မှာလေအရေသေးကောင်းတဲ့စိတ်ဆိုင်လေးများရှိမလားလို့ခင်ဗျာ။အတိတ်ပဲမောင်လေးမဝင်နေတာဖြစ်ခါရတယ်။တိတ်မြားတိတ်ကြီးနေတာတိုင်းရှိရလေမောင်လေး။ဟုတ်ကဲ့ခင်ဗျာ။အဲ့ဆိုရင်မာရီယုံကြည်စိတ်ချရတယ်ဆိုရင်မောင်လေးအဆိုင်မှာပဲဝယ်လိုက်တော့မယ်ဗျာ။ဟုတ်ကဲ့အဲ့ဆိုထားလိုက်ပါဘာလိမ့်စာလေးပို့ပေးလိုက်ရမလားမလို့ဟုတ်လိမ့်စာလေးမောင်လေးပို့ပေးထားပါဗျာအဲ့ဆိုအမပဲစုံရမယ်နော်ဟုတ်ကဲ့အဲ့ဆိုအမလိမ့်စာလေးပို့လိုက်မယ်ဆိုင်မှာလည်းအမကူရနဲ့လိုက်ပြီမယ်နော်အကျေးဇူးပါအမကျေးဇူးပါဟုတ်ကဲ့အာသီးပါဟုတ်ကဲ့ပါခင်ဗျာနေရမကွဲတော့လေညနေငါယုံကြည်ကဲဒီနေ့ဟောင်းဆောင်ဖြစ်နေတဲ့ဒီနှစ်ပေါက်လေးကိုစိတ်နှကက်တစ်ဖက်ဆင်ပါမယ်အဲ့တော့ကြောင့်မို့စိတ်နှကက်လေးတောရပါမယ်လိုက်ကြည့်ပေးကြပါဦးခင်ဗျာထိတ်တဲရွှေပြင်းရောက်ရင်မြင်လေစိတ်ချမ်းသာလို့တောင်းမှာ but what that sound ထိတ်တဲရွှေပြင်းရောက်ရင် allo စိတ်ချမ်းသာလို့တောင်းမှာ but whatမောဒါဆိုမောင်လေးလိုချင်တဲ့နက်ခတ်လေးတပွင့်လေးပဲတပွင့်လေးတပွင့်လေးတူပါမောင်လေးကစုံမိမှာလားတစ်ဖက်တည်းဟိုတစ်ဖက်တည်းတစ်ဖက်တည်းဟိုနည်းနည်းလေးတစ်ဖက်တည်းခွေးထင်တယ်ဟုတ်လားအဲအဆင်ပြေလိုက်တာမောင်လေးအဝါလေးအဆင်ပြေရလေး3လေးရလောက်ဘောသူကြိုက်မှာလေဟို၄တောက်ထင်ရကြိုက်တာလားအဝိုင်းနဲ့ရလားဗောနော်အဲအဲဒါလေးကအဝိုင်းဒါလေးကတော့တည်တည်လေးဆိုရဒါလေးဆိုသူနဲ့လိုက်ဒါလေးဆိုရင်လူငယ်လေးဆောင်မိမိလည်းယူကြည့်လားจะเรียกปูตัวละ2อย่างนี้2อย่างนี้ชุยใจน่ะแพลตินัมใจได้ดิใจได้ดาลิเว้ยก้าวมั้ยดาลิเว้ยชิมานี้ปะไปแล้วดาบาเลยชุยชุยโอมาชิมุทาเลยแพลตินัมนี้หมกทาไปอ๋อเกลุดิแพลตินัมอย่างนี้ไม่ใช่อยู่เลย2อย่างนี้หมกไปเลยอ่ะဟုတ်ပြီမကြည့်လားဆွေအောင်ပြောင်းရေစင်ရတော့ပလက်တီနမ်လေးနဲ့ပို့ပြီးတော့အတိုင်းပဲယူလိုက်တော့ဝင့်ကြည့်လိုက်ပါဝင့်ကြည့်ပါဟုတ်ဝင့်ကြည့်လိုက်ဟုတ်ပါမှာဟုတ်ပါမမဝင့်ပေးလားယာဆယ်ရွေးလိုက်လားကဲရတယ်နားလားအဆင်ပြေလားအဲ့ဒါโอเคကိုတီမင်းလေးကမင်းလေးကိုလာရတော့ဟုတ်တယ်လိုက်တာတော့ရေးရမှန်းဆိုင်နော်အဲ့အဲ့အမတာအဲ့လိုကြည့်ကြအောင်မကြိုက်ဘူးမကြိုက်ဘူးသေမွားလေးပဲရဟာသာလိုက်တော့လိုက်တယ်လာဆိုလို့လိုက်တယ်ဟာလေနော်ဟုတ်လားဆော်ပါလေးရနည်းနည်းလေးအဲ့တော့၄ရောင်လေးကိုမှသူစိတ်မွေ့နည်းနည်းကြည့်ပြီးတော့အဟန်သေးရလေးတာမလာတာဒီမှာဒီပုံစံကခုမောင်လေးဝတ်တဲ့ပုံစံမှသူအကြည့်အကြည့်သွားရင်သူမဝရလောက်မဝရဘူးဟုတ်လားမဝရငါနည်းနည်းတော့ရိုးရိုးရင်လေးတစ်ခုလောက်ရှိရတယ်ခုဒါလေးကိုတော့ကြိုက်တယ်ပေါ့ကြိုက်ပါလားဟုတ်ဟဲ့ကြိုက်ပါအော်အဆင်ပြေပါလေ။ဟုတ်ပြီနော်။ Okay. အဲ။တော့ဝိုင်းတော့ဆိုအဆင်ပြေပါလေ။ Okay လား။လက်မထောင်လိုက်တော့ Okay. Okay. Okay.
အဲ့ဒါဆိုရင်ဒါလေးပဲတွက်ပေးလိုက်တော့ညီမလေးမောင်လေးကဟိုရှင်းမယ်ဆင်းနော်ဟုတ်ကြပါဘူးပေါင်းချာလေးပြပါဟုတ်ပါဘူးပေါင်းချာလေးပြပါရှင်းထွန်းနိုင်မယ်နော်ဒီလိုမကွယ်တော့လေညနေပိုင်းချာလေးတော့ကြတယ်20ကျန်လေး20ခိုင်ပါရှင်ဘယ်မှာပါလာတော့မယ်ตาตาชิมรู้ล่ะไม่ชิมเนี่ยไม่ชิมไม่มาอ๋อมีไม่หลบป่ะเนี่ยอ๋อตาไปตาชิมมั้ยไม่ชิมไม่ชิมไม่ไอ้กูจะตีแต่ว่าไม่รู้เดี๋ยวตาชิมมาตาไม่ทําอะไรไม่ได้อ้าน่ะรู้ตาอ้าน่ะรู้หลบป่ะเนี่ยมาตาเลี้ยวมาตาเนาะไม่ใช่ล่ะตะมิ้วละเว้ยตะมิ้วละเว้ยไปบ่าวมั้ยตามมาตะมิ้วละเว้ยท้าไปดิเลยเนาะเนาะจ้าต้าเว้ยใครมาเว้ยไปดิไม่ซื้อหรอกซื้อชินน่ะโอ้พี่แม่อนเนี่ยตาเนี่ยโยต้าหมู่เลยปุ๊บอยู่ได้เนี่ยเมียเว้ยอ๋อเฮ้ยโอ้ตะเกออานาเนาะน่าจะชิ้นไล่มั้ยตะเกอไม่ชิ้นละบ้ากระตาอ๋อดาวแท้ตะคาวส่งชมตะยามามาชิ้นจะได้ไล่ลงกองยาตะตาตะกองยาตะตาวะระบายเตဒီမှာညီမလေးတို့ဒီချွေပြဲရင်နာလို့ပိုင်ဆိုင်လေးကြီးကနေစပြီးအမှုပညာလုပ်ငန်းတွေလည်းဒီထက်မကအောင်မြင်ပါဘူးလို့ညီမလေးတို့ထိတ်တန်းနေစူးတောင်းနေပါလို့ရှင်။ဒီလိုဆင်းနေပြပါစေ။တောင်းပါဘူးပါ။အောင်ရကြိုက်ရလားမြက်။ကြိုက်တယ်တော်တော်လေး။နောက်တစ်ခါဝယ်ဆန်းလာအောင်နောက်တစ်ခါဝယ်ဆန်းလာအောင်။ဟုတ်ကဲ့အောက်ကျေးဇူးပါဟုတ်ကဲ့။ဟုတ်ကဲ့နော်။ဟုတ်ကဲ့။ဘာခက်ခဲလဲရှိရမလို့တတိယလာရောကြလားနော်။ဟုတ်ကဲ့ပါခင်ဗျာ။ကြပါပြီ။ကျေးဇူးပါရှင်။ແຕ່ວ່າຕ້ອງໄລ່ໄປເນາະເນາະຈົນເຮົາຊິຄິນອ້າເບຈະແດ່ປະໄຕດດີຟັນດີອະນີແນ່ສັ່ງຊື່ແນ່ນາປິດຊີແນ່ປະຕັດຕາວ່າຈິນລຸຊິແມນດະເລມືມາຊິແດ່ຖိတ်ດ້ານຊື່ປຽນໄຊມາວ່າຢູ່ອ້າເບລຸຢາໄວ້ຄະຍາເລດສາກໍມາຍີແດ່ຕ້ອງໄລ່ເດີ້ຫນວາລີໂລດີສາຍຕິດລີ້ກໍດີປິນຍິນສາຍລີ້ກໍຫນວາລີໂລ 47B 5455ຈາຍິນຫມົດຕ້ອງມາຊິວ່າຊິဆိုင်ခွဲနှစ်လေးရတော့ဒီမန်လေးရန်နာမိုးရဲ့ဒုတိယရက်မှာညီမလေးတို့ဖွင့်ထားပေးပါတယ်ဒီဆိုင်ခွဲသုံးလေးရတော့ဒီ26ရက်နေ့မှာမင်္ဂလာမန်လေး Ocean Supermarket မှာကိုဖွင့်มาဖြစ်ပါရှင်ဒီညီမလေးတို့ဆိုင်နေရန်နာရီဝင်သွားတယ်မောင်လေးတို့လည်းကျေးဇူးများကြီးတင်ပါတယ်ရှင်အမှုပညာလုပ်ငန်းလေးလည်းဒီပြင်မကအောင်မြင်ပါစေလို့ဒီထိတ်တန်းရွှေမြင်းစိတ်ရှင်နာဆိုင်နေပြီးတော့ဆုတောင်းပေးပါရှင်ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးပါတင်ပါတယ်ဒါတော့ထိတ်တန်းရွှေပြင်းတဲ့ထိတ်တန်းမထားတော့ထိတ်တန်းရွှေပြင်းတဲ့